Hello, อาลุงไม่มีลาบชิบจุดที่ฟังยังยังก็สมัติยูทูบชาแนลการนี้จูซูไลฟ์ไปเนาะทีนี้วิดีโอนี้มาจะเปล่าจะเนี่ยจะเอาอย่างไรจะเอาลีดีขังสิมาอีทายได้ไหมบ่เนาะนี่ได้นี่ได้ไม่ใช่ไม่ใช่สกินแคร์สเตติมานี่อ๋อหน้าอ๋อมาป้าไม่ใช่พิเศษมอยช่วยจารีอาจารย์บอกเนาะไอ้มอยช่วยจารีอาจารย์ออกมาเลยไอ้มอยช่วยจารีเนี่ยขามาส่วนตรีมาทาลายมีไปบอกเนาะไอ้ลูกมาตัวเลยมาติดติดเลยอาสาวีมาจีทีบอกเนาะมาสัตว์คู่สัตว์คู่ติดติดชาจารีชิมจับมีไปบอกเนาะไอ้ที่อภิโยมาเลยที่บอนัสเลยป่าดีเลยบอนัสเลยจะวิดีโอส่งเงินนี่มาบอกเนาะติดติดชาจารีแทบไปแล้วแทบสามลีไปไม่บอกเนาะตอนนี้มาทำอีเวนต์เนี่ยมาลงมาไม่ติดเวนต์เนี่ยมาไล่มีเลยเช็คสเตชั่นเทียร์นี่พี่ด้วยปัจจุบันอุจจงนั่นแม่ติดเช็คกูสาบยอมไม่บ่เนาะนั่นแม่ติดเช็คกับบาลีสุลุชีเนี่ยน่าติดบีบีจีบ่เนาะมาช่วยจัดแต่งมาเลยนะแต่งมาเลยนะก็อะไรปัจจุบันอุจจงอ่ะมาบาลีเลยสุลกว่าที่เนี่ยน่าสุสุสิสิเลยเอลุสุสุอีอีเลยพี่นี่เฉยมามาช่วยจัดเลยเนาะมามาช่วยจัดโอ้อัตวินาทีตัวทุบพับวิวเซ็งเวนายไม่บ่เนาะอะไรจ้าเนน่าติดปีอ่ะเนี่ยมอยช่วยซาโอ้ตันเลยไปบ่เนาะมอยช่วยซาตันเลยไปဆိုတဲ့နေရာမှာလေတူနာတို့ဘာလို့တေးချာလဲပြောမယ်ဆိုလို့ရှိရင်မျက်နှာติดပြီးရတဲ့ skin care ကိုတန်းလို့အဲအဲ့လိုမျိုးပြောချင်တာပေါ့เนาะနေ့အချက်ကကြတော့ကိုယ့်ရဲ့ skin နဲ့ကိုက်ညီမှုရှိတဲ့ moisturizer မရွေးတာကိုက oily skin oily skin တမဒါပေမဲ့ moisturizer ရေးတော့ cream တိုက်ကြီးတွားရေးလိုက်တယ်ဆိုလို့ရှိရင်ပို့ပြီးတော့အစီတွေပြန်လာမယ်အစီပူတွေထွက်လာနိုင်တယ်အဲအဲ့လိုမျိုးဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ကိုယ့်ရဲ့ skin နဲ့လိုက်ပြီးတော့ကိုယ့်ရဲ့ skin နဲ့ကိုက်ညီတဲ့ moisturizer ကိုတတိချချာလေးရွေးပြီးတော့ဝယ်ရမယ်။ကိုယ့်ရဲ့ skin ကဘာတိုက်လဲဆိုတာကိုတိတ်ပြီးတော့မခွဲတတ်ဘူးပေါ့နော်။အဲ့လိုမျိုးဆိုလို့ရှိရင် skin တိုက်ခွဲနည်းလေးကိုလည်းတင်ထားပေးပြီးပါပြီပေါ့နော်ဒီ channel လေးမှာလေ။သုံးအချက်ကကြတော့လေ moisturizer လိမ့်တဲ့အခါမှာဆိုရင်တင့်တင့်နဲ့ပမာဏမလိမ့်တာ။ဘယ်လိုမျိုးလဲဆိုရင်တချို့က moisturizer ကိုနည်းနည်းလေးပဲလိမ့်တယ်။တချို့ကြလည်း moisturizer အများကြီးလိမ့်တယ်။အဲ့လိုမျိုးဆိုဘာဖြစ်နိုင်လဲဆိုရင်နည်းနည်းပဲလေးပဲလိမ့်လို့ရှိရင်လည်း moisturizer တက်ကတိချာမရအောင်ရေတက်တိချာမပြည့်ဘူးပြီးလို့ရှိရင်အများကြီးလိမ့်လို့ရှိရင်လည်းအစီဝူတွေပါထားနိုင်နေပေါ့နော်အဲ့ဒါကြောင့်အဓိကတော့တင်းတင်းနဲ့ပမာဏလိမ့်ဖို့လိုအပ်တယ်ပေါ့နော်ဒါဆိုလို့ရှိရင်တင်းတင်းနဲ့ပမာဏဘယ်လောက်လိမ့်ရမလဲဘယ်လောက်လိမ့်ရမလဲဆိုရင် moisturizer တစ်မျိုးနဲ့တစ်မျိုးနဲ့တစ်မျိုးနဲ့ကသူတို့ရဲ့ဒီထုတ်ပုံ formula တွေကမတူတဲ့အတွက်ကြောင့်ပေါ့နော်ဒီသူတို့ရဲ့ဘူးကိုတေးချာလေးဖက်လိုက်သူတို့လိမ့်ခိုင်းတဲ့ပမာဏလိမ့်ถ้าဆိုလို့ရှင်တော့လုံးဝတကယ်အသင့်တော်ဆုံးပဲပေါ့နော်လေးအချက်ကကြတော့လေ moisturizer လိမ့်တဲ့အခါမှာဆိုရင်ကြမ်းကြမ်းတန်တန်လိမ့်တာပြီးလို့ရှင်လိမ့်ချင်တယ်လို့လိမ့်တာဒီလိုတွေလိမ့်လိုက်ဒီလိုတွေလိမ့်လိုက်ဒီလိုပြောမယ်ဆိုရင်ကွာလိမ့်ချင်တဲ့ပုံစံတိုင်းလိမ့်တာအဲ့အချက်ကလုံးဝလုံးဝအောင်မှားယွင်းနေရေပေါ့နော်အဲ့ဒါဆိုရင်ဘယ်လိုလိမ့်ရမလဲဆိုရင်ညင်ညင်တတနူးနူးညံ့ညံ့လေးပဲလိမ့်ရမယ်အရင်ကြမ်းကြမ်းတန်တန်လုံးလို့ရှင်အရေးအကြောင်းတွေအရွယ်မတိုင်ခင်ဖြစ်လွယ်တယ်။အဲ့တော့လိမ့်မယ်ဆိုရင်လည်းဒီမှာလက်၅ချောင်းရှိရမယ်။လက်၅ချောင်းမှာလက်တကြွဲ၊လက်သန်း၊လက်ခလေဒီ၃ချောင်းအဲ့၃ချောင်းကိုတည်တည်ချာချာလေးအားဆိုင်ပြီးတော့လိမ့်ပေးမယ်။လက်တကြွဲနဲ့လိမ့်ရင်တော့အကောင်းဆုံးပဲပေါ့နော်။အဲ့အဲ့လိုမျိုးလေးတည်ချာအားဆိုင်ပြီးတော့လိမ့်ပေးမယ်။လိမ့်တဲ့အခါမှာဆိုလို့ရှိရင်ဒီကောင်တွေကလုံးဝအားဆိုင်တော့ရရပါဘူး။ပြီးဒီကောင်တွေအားအရန်ဆိုင်လေလေအရင်အရေးအကြောင်းတွေပါဖြစ်မလွယ်ဘူး။အဲ့အတွက်ကြောင့်လိမ့်မယ်ဆိုရင်ဒီလိုထဲပြီးဒီလိုလေးဒီလိုလေးလောက်ပြီးလို့ရှိရင်ဒီလိုလေးလိမ့်တဲ့အခါမှာဆိုရင်ဒီလိုပြရမယ်နော်ဒီကနေပြီးတော့ဒီကိုပင့်တင်တယ်ဒီလိုပင့်တင်တယ်ဒီနားဆိုလဲဒီလိုပင့်တင်တယ်နှာခေါင်းဆိုလို့ရှိရင်ဒီလိုလေးလောက်တယ်ပြီးရင်နှစ်ဖူးဆိုလဲဒီလိုနော်ဒီလိုဒီလိုအဲ့လို direction နဲ့လိမ့်ပေးမယ်ဒီလိုကြီးတွေမလောက်ဘူးနော်ဒီလိုလည်းရင်လည်းဒီလက်ညှိုးတွေပိုင်းနေအရင်မလဲဘူးနော်ရလက်ညှိုးကအရင်အားများရဆိုတော့လေလည်းရင်ဒီနောက်ကလက်ချောင်းလေးတွေပေါ့နော်ဒီနောက်ကလက်ချောင်းလေးတွေကိုအားဆိုင်ပြီးတော့ဒီလိုဒီလိုအဲ့လိုလေးလိမ့်ပေးမယ်ပေါ့နော်နောက်ထပ်နံပါတ်5အချက်ကကြတော့လေ moisturizer လိမ့်တဲ့အခါမှာစနစ်တကျပေါ့နော်အစင်လိုက်အတိုင်းလိမ့်ရမယ်အရင်ဦးဆုံးအနေနဲ့တိုနာလိမ့်မယ်ပြီးရင် essence ပြီးရင် serum ပြီးတော့မှ moisturizer ပြီးတော့မှနေခင်းဆိုရင် sun cream ပေါ့နော်အဲ့လိုမျိုးအစင်လိုက်တည်တည်ချာချာလိမ့်တော့မှ moisturizer ရဲ့အာနိသင်ကလည်းတည်တည်ချာချာရမယ်ပေါ့နော်အစ်စ်နေကြော်လိမ့်တာတို့အစ်စ်နေမှားလိမ့်တာတို့လုံးဝလုံးလို့မရဘူးပေါ့နော်နံပါတ်6အချက်ကကြတော့လေကိုက oily skin မလို့ moisturizer မလိမ့်တာအဲ့အချက်ကလည်းလုံးဝကိုမှားယွင်းနေတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုလို့ရှိရင်ကိုက oily skin ဆိုတာကိုမှာ oil တွေများနေတာလေ moisturizer ဆိုရဲရေဓာတ်များနေတာမဟုတ်ဘူးလေရေဓာတ်များနေတာမဟုတ်တဲ့အတွက်ကြောင့်ကိုမှာရေဓာတ်ဖြည့်ဖို့လိုအပ်တယ်အဲ့ဒါကြောင့်
กูก็วันนี้สกินพี่เดย์ซูบินไปเลยวันช่วยจ้าวเลี้ยงเลี้ยงไม่พอเนาะวันช่วยจ้าก็เบสกินไม่พี่พี่สกินนั่นอีกแบบโลโลอะไรพอเนาะเนี่ยแบบคนนี้เช่าก็จ้าเลยกูว่าวันเช้านี้สี่นี่ลูกวันเช้านี้กูนี่ลูกวันช่วยจ้าไม่เลี้ยงจีนวูซูบินเด้อสกินโอที่ได้ลงวันลงวันมาท้าจีนพอเนาะกูว่าวันเช้าสี่นี่เลยสวยนะมาวันเช้าสี่นี่เลยลูกเนี่ยเซ็นพี่เลยตื่นตัวเลยคับเปียวๆไว้ช่วยซาปอเนาะอะดาลีโหรอเล้งโหเล้งไปตินเนี่ยปอเนาะวะฉันกู้นี่เลยซูบิเม้เลยลิไอ้หลุမျိုးเล้งโหเล้งไปตินเนี่ยไอ้หลุမျိုးไม่เล้งรู้ရှင်สกินอ่ะจ่ายลิยีแดคั้นชอบไปแล้วดีไฮเดรทเต็ดผิดตัวနိုင်เลยดีไฮเดรทเต็ดผิดตัวรู้ရှင်เปลี่ยนกู้มาตะอาญายปอเนาะไอ้တော့ไว้ช่วยซาลิโหคับเปียวๆลิတော့เล้งไปปอเนาะวะฉันရှိနေတယ်ဆိုရင်တော့มาလीနောက်ထပ်အချက်တစ်ချက်ဖြစ်တဲ့နံပါတ်8အချက်ကကြတော့လीမွိုင်းရှူရိုက်ဇာလိမ့်တဲ့အခါမှာဆိုရင်မျက်နှာကြီးပဲလိမ့်တာမျက်နှာကြီးပဲလိမ့်တာအဆင်မပြေဘာဖြစ်လို့လဲဆိုဒီလေဘင်းတို့ဒီဂုတ်တို့ဆိုတာလေအသားအရည်ပဲလीပြောမယ်ဆိုဒီလေဂုတ်တွေပါရဲ့လေမွိုင်းရှူရိုက်ဇာမလိမ့်ဘူးသူကရေတက်ခန်းချောင်းနေလို့ဂုံမဲတာတို့သိရမှာအဲ့အဲ့လိုမျိုးပေါ့နော်ဒီဂုတ်ကကြည့်ရတာမလှတာပေါ့နော်အဲ့အဲ့လိုမျိုးဖြစ်တတ်တယ်အဲ့တော့လीဒီမွိုင်းရှူရိုက်ဇာလိမ့်နေဆိုရင်ဒီလေဘင်းတို့ဒီဂုတ်တို့လည်းလိမ့်ပြီပေါ့နော်အာမွိုင်းရှူရိုက်ဇာလိမ့်တာပဲဒီလိုရှင်းကိုပဲလိမ့်လို့မရဘူးလားဆိုရင်ရတော့ရတယ်ဒါပေမဲ့ဒီနည်းနည်းခက်ပြော့ပြော့ခရင်လေးလဲရင်တော့ပိုကောင်းတာပေါ့နော်ဥပမာဆိုလို့ရှိရင်ဒီမျက်နှာလေးနဲ့ခရင်လေးကိုဈေးနည်းနည်းကြီးတာလေးလေးနဲ့ဆိုရင်ဈေးနည်းနည်းတက်တာရာလေးဈေးနည်းနည်းချိုတဲ့ဒီ face cream တစ်ခုခုကိုပဲလေဘင်းနေကုတ်တီကိုလိမ့်ပြီးပေါ့နော်လေဘင်းနေကုတ်တီရတဲ့နူးညံ့တဲ့အထဲမှာပါတယ်ဆိုတော့ဒီလက်တီထဲစားလို့ရှိရင် तू ကนูญเนี่ยดิไอ้တော့ဒီလိုရှင်းနေပါတယ်တော့လိမ့်တာတော့အာမပေးဘူးပေါ့เนาะဒီ face cream ကိုမှာเนเน่ဈေးချိုတဲ့ cream ပေါ့เนาะအဲ့လို cream လေးတွေကိုလေဘင်းတို့ဂုတ်တို့တိတိကျကျလေးလိမ့်ပြီးပေါ့เนาะไอ้တော့မှာဒီလေဘင်းတို့ဂုတ်တို့ကလည်းသူ့အနေသူရေတဲ့ပြည့်ပြီးတော့ဒီညူညစ်တာအသားညစ်တာဘာညာမရှိတော့ဘူးပေါ့เนาะကိုအချက်ကကြတော့သူလည်းအရေးကြီးတယ်တတော်အရေးကြီးတယ်သူကဘယ်လိုမျိုးလဲဆိုလို့ရှင်ညနာမသိဖဲနဲ့ moisturizer ကို reapply ထပ်ပြီးတော့လိမ့်ညာအဲ့ဒါအရန်ကိုစိုးရတဲ့အချက်ပေါ့နော်ဆန်ခရင်တို့ဘာလို့ကရီအပလိုင်းလုပ်တာရရင်သူတို့ရဲ့သဘောတရားကြသူတို့ကပရိုတက်လုပ်ပေးတာပေါ့နော်ဒီအပြင်ကလာတဲ့နေကိုသူတို့ကကာပေးတာအဲ့တော့ဆန်ခရင်တို့ဘာလို့ကရီအပလိုင်းလုပ်လို့အဆင်ပြေတယ်ဒါပေမဲ့ moisturizer ကိုလုံးဝမျက်နှာမသိပဲနဲ့ရီအပလိုင်းလုပ်လို့ရှိရင်လုံးဝအဆင်ပြေနိုင်သူတို့ကကြဟိုးအတွင်းထဲထိဝင်သွားတာပေါ့နော်အဲ့အတွင်းထဲထိဝင်တဲ့အခါမှာဆိုဒီမျက်နှာပေါ်မှာရှိနေတဲ့ဖုန်ကြီးနဲ့အဲ့ moisturizer အတွင်းထဲထိဝင်လာနေဆိုရင် skin problem တွေဒီ irritation ပေါ့နော်အဲ့လိုကြီးဖြစ်တတ်တယ်အဲ့အတွက်ကြ moisturizer ကိုမျက်နှာထပ်ပြီးတော့မသိပဲနဲ့ထပ်ပြီးတော့မလိမ့်ပါနဲ့เนาะအဲ့အချက်ကအရန်အရေးကြီးရေเนาะဆန်ခွင်တော့ရတယ်ဘာပြောဆန်ခွင်ကပရိုတက်မလို့လေအဲ့ဒါကြောင့်เนาะအခုဆိုလို့ရှိရင် moisturizer လိမ့်နိုင်တဲ့ပတ်သက်ပြီးတော့မားလေးမားထားရှိရေလုံးဝသတိမမူမိပဲနဲ့အော်အမားကြီးလုံးမိနေပါလားဆိုပြီးတော့ဖြစ်သွားရဲ့အချက်လေးတွေကိုးချက်တိတိပြောပြပါရေပေါ့เนาะအခုပြောမှာကနံပါတ်10နံပါတ်10ကဘာလေးလဲဆိုလို့ရှိရင်ကိုကြီးကကွာ moisturizer လိမ့်နေ moisturizer လိမ့်လို့ရှိရင်ဒီတိုင်းပဲလိမ့်နေတာပဲပေါ့အဲ့လိုတချို့ဆိုရင်ကွာဟိုတပတ်တစ်ခါတောင်မှလေး skin ကိုတတိကျကျ treatment နေပါတိချာမလုပ်ပေါ့နော် treatment ဆိုတာလည်းရိုးရိုးလေးပဲနော်အိမ်မှာလုပ်တဲ့ဟာလေးပဲလေလို့ clay mask လိမ့်တာတို့ပြီးရင် exfoliate မျက်နှာကြီးချွတ်တာတို့ဘာလို့ပေါ့နော်အဲ့လိုမျိုးလုံးဝမလုပ်ဘူးတကယ်လုံးဝမလုပ်ဘူးကွာလာချီကြာနှိမ့်ချီကြာလုံးဝမလုပ်ဘဲနဲ့ moisturizer လိမ့်နေအခါမှလေ moisturizer ရဲ့အာနိသင်ကိုအပြည့်အဝမရဘူးဘာဖြစ်လို့လဲဆိုတော့ဒီမျက်နှာဖြစ်ဖြစ်ဒီ body ဖြစ်ဖြစ်ပေါ့နော်သူတို့မှလေဒီ death cell ဆိုတာရှိတယ်အဲ့ death cell လေးတွေကကြတော့လေဒီကိုယ်ကြီးဒီ lotion ဆိုလေ lotion ပဲလိမ့်နေလို့မရဘူးစခွတ်တိုက်ပြရဲအဲ့လိုမျိုးပဲပေါ့နော်မျက်နှာဆိုလေ moisturizer ကြီးပဲလိမ့်နေလို့ skin တွေကြီးပဲကဲနေလို့မရဘူးဒီတပတ်တစ်ခါလောက်ပဲဖြစ်ဖြစ်တိတိကျကျပေါ့နော်ဒီကြီးချွတ်တဲ့ဟာတို့အဲ့လို clay mask တို့ဒီပြီးရင် sheet mask တွေသုံးတာတို့ပြီးအေးရှိပြေးရှိပါရဲ့ဒီ acid အပြော့စားလေးနဲ့ peeling လုပ်တာတို့ပါဘူးပေါ့နော်အဲ့လိုမျိုးလေးတွေလုတ်ကိုလုတ်ပေးတင်တယ်အဲ့လိုမလုတ်ဖဲနဲ့ moisturizer လိမ့်နေတာအမအကြီးပေါ့နော်အဲ့တော့အဲ့လိုလေးတွေ skin care လေးတွေတတိယ treatment လေးလုပ်ပေးနေမှာ moisturizer လေးကိုလိမ့်ပြီးတပတ်တစ်ခါတော့အနည်းဆုံးလုပ်ဖို့လုပ်ပေးပေါ့နော်အဲ့တော့မှ moisturizer အာနိသင်ရလေးဒီ death cell လေးတွေမရှိဘူးဆိုတော့သူကလွတ်လွတ်လပ်ဝင်ပြီးတော့လေဒီ skin နဲ့ဝင်ပြီးတော့ skin ကိုတတိယ treatment လေးတွေပါလေတတိယပေးတာပေါ့နော်အဲ့ဒါကြောင့် exfoliate မလုပ်ဖဲနဲ့ moisturizer လေးကြီးပဲလိမ့်မနေနဲ့ပေါ့နော်ဆက်တက်ချက်ထဲမှာမှနောက်ဆုံးအချက်ဖြစ်တဲ့ number 17မြောက်နံပါတ်17မြောက်ကဘာလဲဆိုလို့ရှိရင် ingredients တွေ ਨੇ ပတ်သက်တယ်ဥပမာဆိုလို့ရှိရင်ကိုကဒီ A ရှိ B ရှိပါတဲ့ဒီ
treatment ตะคู่คู่บ่ดิ A ชิ B ชิไป SM เอ PP ไอ้โหลမျိုး liquid ปอเนาะ liquid SM ตะคู่คู่กูอ่ะเล้งท่าไล่ပြီးเล้งท่าไล่ပြီးလို့ရှိရင် moisturizer เล้งเนี่ยအခါမှာဆိုရင် vitamin C ပါရဲ့ moisturizer မျိုးလုံးဝเล้งလို့မရဘူးပေါ့เนาะအဲ့လိုမျိုး ingredients တွေကိုလည်းတိတိကျကျကြည့်ပြီးတော့ကိုယ်နဲ့တေချာကိုက်ညီတဲ့ moisturizer ကိုရွေးချယ်ပြီးเล้งဖို့လိုအပ်တယ် moisturizer အရွေးမမဖို့လိုအပ်တယ်ပေါ့เนาะ A ရှိ B ရှိဆိုရင် vitamin C เนี่ยမတည့်ဘူးပြီးလို့ရှိရင်niacinamide လည်းရင်လည်း vitamin C เนี่ยမတည့်ဘူးအဲ့လိုမျိုးပေါ့เนาะ ingredients တွေအချင်းချင်းရံမဖြစ်ရအောင်လဲကိုက moisturizer ကိုတည်တည်ချာချာလေးရွေးသုံးပေးဖို့လိုတယ်ပေါ့เนาะကိုကvitamin C ပါရဲ့ moisturizer သုံးကျင်နေဆိုရင်တော့မှ AHA ရှိ niacinamide တို့မသုံးတဲ့တရရက်မှာကိုကအဲ့ moisturizer လေးကိုသုံးပေါ့เนาะmoisturizer လိမ့်တာနဲ့ moisturizer သုံးတာနဲ့ပတ်သက်ပြီးတော့အမှား17ချက်လုံးကိုတည်သွားပြီးဆိုတော့အခုလာမယ့်အစီအစဉ်ကကြတော့bonus ပေးမယ်ဆိုလို့ရှိရင်လည်း bonus ကိုဘယ်လိုပေးမလဲဆိုစဉ်းစားလိုက်တယ်ဗျာ။အခု moisturizer နဲ့ပတ်သက်တာပေးနေတာဆိုတော့ moisturizer နဲ့ပတ်သက်တဲ့ moisturizing ပေါ့နော်။အဲ့လိုရေတန်းနဲ့ပတ်သက်တဲ့ဟာလေးပြပြမယ်။အဲ့ဒါကဘာလဲဆိုရင်မျက်နှာတက်တာမျက်နှာတက်တဲ့အခါမှာဆိုလို့ရှိရင်ဒီအခုဆိုရင်နောက်ပိုင်းမှာဒီဆက်ပြခဲတွေပါပေါ်လာပြီပေါ့နော်အခုနောက်ပိုင်းမှာပေါ့အရင်နေရပါပဲပေါ့နော်ဒီဆက်ပြခဲတွေပိုင်းနဲ့တက်ကြရင်ဆက်ပြခဲနဲ့တက်လို့ရှိရင်ကောဘယ်လိုမျိုးအာဏီတင်ရလဲဆိုရင်လေရိုးရိုးတဲ့နဲ့ဒီဖောင်တိုက်တို့ဘာလို့နဲ့တက်တာထက်စားလို့ရှိရင်ဆက်ပြခဲရလေး तू ကသူ့မှာပါရဲ့ဒီခဲအောင်လုပ်တဲ့ဓာတ်ပေါ့နော်အဲ့ဓာတ်ကကြတော့လေဒီရေဓာတ်ကို तू ကလေအဲ့လို pH balance ကိုလေတော်တော်ဆိုးဆိုးရွားရွားကြီးကိုလေမညီစေဘူးပေါ့နော်ဘလောက်ကောင်းတဲ့ဆက်ပြခဲပဲဖြစ်ဖြစ်သူခဲအောင်လှုပ်ထားလိုက်ပြီဆိုတဲ့ဟိုကလေအဲ့ဒါအကြောင်းဖြစ်နိုင်လို့ရှင်ဆက်ပြလို့မျက်နှာတိုက်မယ်ဆိုလို့ရှင်ပေါ့နော်ဆက်ပြခဲထက်စားလို့ရှင်ဒီဖောင်တိုက်တို့အဲ့လိုဒီရိုးရိုးချဲတိုက်တို့ပေါ့နော်အဲ့လိုမျိုးပို့ပြီးတော့ recommend ပေးတယ်အဲ့လိုမျိုးကလေအသားလေးကိုသူကပို့ပြီးတော့လေဒီ pH level ကိုပို့ပြီးတော့တည်တည်ချာချာလေးညှိပေးတာဆိုတော့လေအဲ့လိုချို့ကြလဲဒီကိုတိုက်ဆက်ပြရင်လည်းတိုက်လိုက်တယ်ပေါ့နော်ဒီမျက်နှာတက်ဆက်ပြတာမှလေတချို့မျက်နှာတက်စီဆိုလို့ရှင်တော့ဒီတေချာပေါ့နော် formula တွေပိုင်းတေချာလှုပ်ထားတယ်အဲ့လိုမျိုးဆိုရင်တော့ twin jet ပေါ့နော်အဲ့လိုမျိုးဆိုရင်တော့ရရချို့ကြဒီကိုတိုက်ဆက်ပြရင်လည်းပဲမျက်နှာကြီးတိုက်ကြတာအဲ့ဒီအချက်တော်လေးလုံးဝလုံးဝလုံးဝမလုံနဲ့ပေါ့နော်အဲ့အချက်လေးတော့ရှောင်ပေးပေါ့နော်မျက်နှာတင်းမယ်ဆိုလို့ရှိရင်ဒီတကယ်မျက်နှာတင်းမျက်နှာတင်းဖို့အတွက်အထူးတီးတက်ထုတ်ထားတဲ့ဟာလေးနဲ့ပဲသုံးပေးပေါ့နော်ဒါကတော့ bonus ပါနည်းညဝေပေးသွားတယ်အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းတာပဲဖြစ်ဖြစ်ထပ်ပြီးတော့သိကျင်တာပဲဖြစ်ဖြစ်နောက်ထပ်ထပ်ပြီးတော့ပေါ့နော်ဟိုတင်စေခြင်းတဲ့ဗီဒီယိုလေးတွေရှိရင်ပဲဖြစ်ဖြစ် comment box မှာချန်ခဲ့လို့ရရင်နော်ဒါဆိုလို့ရှိရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင့်နောက်ထပ်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့မယ်နော်